Mingla ba khle ro ye best guide tin cha yin ma pyan le chu so lai ba de ti che ga ro grade 10 tin cha tin cha pe me grade 10 snit te tin cha tin cha pe me ti che myin lo ba phit ba de unni ga ti che ro akhan 1 chapter 1 le ye prathama au song apai ni phit de midpoint and length of a line segment midpoint ni length ti sha de akhan le ko set tin ni da example le 3 khu ti che ga shin pya pi twa bi ho de no is the midpoint of the line segment midpoint ဖြစ် a comma 4 လေးက with m points at a 1.3 and b 5.b တဲ့ a နဲ့ b အမှတ်အလောက်ရှိတဲ့ line segment ကြီးရဲ့ m အမှတ်ကလေး midpoint လေးဖြစ်တယ်တဲ့ find the value of a and of b ရဲ့ a နဲ့ b နဲ့ကိုရှာပေးရမယ်တဲ့ let ဆိုကြပါစို့ x1, y1 ကတချေတို့ပထမဆုံးလာတဲ့အမှတ်တွေကိုထားမယ် x2, y2 ကနောက်လာတဲ့အမှတ်တွေကိုထားမယ် ဒီ ဒီချေတော့ midpoint formula လေးခြာရေးလိုက်တယ် သူက AB အမှတ်လို့ပေးထားဖြစ်တဲ့အတွက် midpoint of AB ဆိုပြီးဖြစ်သွားတာ အဲ့တော့ midpoint of AB က x1 + x2 / 2, y1 + y2 / 2 အဲ့တော့ midpoint of AB က m ဆိုတဲ့အတွက် m တန်ဖိုးလေးက a, 4 ပြီး x1 x2 နေရာတွေမှာ သူ တန်ဖိုးတွေ စားသွင်း y1 y2 မှာလည်း သူ တန်ဖိုးတွေ စားသွင်းမယ် အဲ့တော့ ဒီချေတော့ ပုံသေးနီးမာတွေကပါပြီးသား x coordinate y coordinate ဒီအချင်းချင်းညီလို့ရတယ် အဲ့တော့ x equating the x coordinate and y coordinate respectively a coordinate အချင်းချင်းညီမယ် y coordinate အချင်းချင်းညီမယ် အဲ့လိုမျိုးညီမယ် ဥပမာ အလွယ်မှတ်ရရင် comma ရဲ့ရှေ့ကကဏ္ဍအချင်းချင်းညီမယ် comma ရဲ့နောက်ကကဏ္ဍတွဲအချင်းချင်းညီမယ် အဲ့တော့ a ကဘာနဲ့ညီသွားမလဲ ဆိုတော့ 1 + 5 / 2 အဲ့နောက်က 4 ကဘာလေးနဲ့ညီသွားမလဲ ဆိုတော့ 3 + b / 2 အဲ့တော့ကဏ္ဍရှင်းလိုက်မယ်ဆိုလို့ရှိရင် a equal to က 3 ဖြစ်သွားပြီးတော့ b တန်ဖိုးလေးက 5 ဆိုပြီး ထွက်လာအဲ့တော့ဒီချေတော့ midpoint နေ lunch ဒီပုံသေးနီးတွေကိုသုံးပြီးတော့လေဒီချေတော့ဒီလို constant တန်ဖိုးလေးတွေကိုလည်းရှာခိုင်းတာမျိုးဖြစ်နိုင်တယ်အဲ့တော့ဒါလေးက example 4 ဒါလေးက formula ရရဲအဲဒီလိုလေးညီရမယ်ဒီအချက်ကလေးညီရမယ်ဆိုတဲ့အချက်ကလေး x coordinate ချင်းချင်း y coordinate ချင်းချင်း ညီရမယ်ဆိုတဲ့အချက်ကလေးတင်ဒီပုံစံလေးကလွယ်လွယ်လေးပဲဟုတ်ပြီနော်ဒါဆိုရင်ဒီချေက example 5 လေးကိုဆက်ပြီးတော့ရှင်းပြပါမယ်ပြီးတော့မှဘယ် exercise လေးတွက်လို့ရမလဲဒီချေကပြောပြမယ်နော် example 5 ကလည်းအဲ့လိုပဲသူကကြတော့ distance formula ကိုသုံးရမှာ the distance between two points တဲ့ two points point နှစ်ခုကြားမှာရှိရဲ့ distance ကတဲ့ a point နှစ်ခုကဘာတွေလဲဆိုတော့ r 9, a s a plus 1, 2 အဲ့တော့ r အမှတ်က 9, a s အမှတ်က a plus 1 - 2 အဲ့နှစ်ခုကြားမှာရှိတဲ့ distance ကဘယ်လောက်လဲဆိုတော့ 6 တဲ့ find the two possible values of a တဲ့ a ရဲ့ဖြစ်နိုင်ခြေရှိတဲ့တန်ဖိုးများကိုရှာပါ အဲ့တော့ values မှာ s ပါတဲ့အတွက် a တန်ဖိုးကတစ်ခုမကဘူးရှိမယ် ဟုတ်ပြီနော် အဲ့တော့ဒီချေတော့ solution လေးစမယ်ဆိုရင် ပထမအောင်ဆုံးတွေးတဲ့အမှတ်တွေကို x1 y1 ထားမယ် ဒုတိယတွေးတဲ့အမှတ်တွေကို x2 y2 ထားမယ် အဲ့တော့ distance ဆိုပြီးပါတဲ့အတွက်ဒီချေတော့ distance formula ကိုသုံးမယ်ဆိုတော့ အရင်ဆုံး formula လေးခြာရေးလိုက်တယ် using distance formula ကsquare root of x2 minus x1 the whole square plus y2 minus y1 the whole square ပြီးအဲ့ဒီမြင်းချောင်းကြီး rs ဆိုရယ်မြင်းချောင်းကြီးတစ်ခုလုံးရဲ့ distance တွေကဘယ်လောက်လဲဆိုတော့ 6 အဲ့တော့ဒီချေတော့ rs equal to 6 အဲ့တော့ဒီချေတော့ formula က distance formula ဖြစ်တဲ့အတွက် ဒီ x2 minus x1 နေရာတွေ y2 minus y1 နေရာတွေ x2 y2 တွေ x1 y1 တွေ အဲ့လို နေရာတွေမှာ ဒီချေတော့ ခဏန်းတန်ဖိုးလေး အားလုံး အစားသွင်းလိုက်တယ် အဲ့တော့ဒီ equation ကြီးက ဒီ formula ကြီးက distance formula ဖြစ်တဲ့အတွက် သူ့တန်ဖိုး 6 နဲ့လည်းညီပေးလို့ရတယ် အဲ့တော့ အစားသွင်းလိုက်တဲ့တန်ဖိုးက ဘာနဲ့ ညီသွားလဲဆိုတော့ 6 နဲ့ညီသွားတယ် ဟုတ်ပြီနော် အဲ့တော့ 6 နဲ့ညီသွားပြီဆိုတော့ ဒီချေတော့ဒီ ခဏန်းတန်ဖိုးကြီးကိုရှင်းကြမယ် အဲ့တော့ရှင်းမယ်ဆိုတော့ a plus 1 minus 2 ဆိုတော့ plus 1 minus 9 ဆိုတော့ a plus 1 minus 9 ဆိုတော့ plus 1 minus 9 ဆိုတော့ a minus 8 the whole square ပြီးဒီဘက်ကကဏ္ဍကဘာမှရှင်းလို့မရတော့ဒီတိုင်းထားလိုက်တော့ 2 minus 8 the whole square အဲ့တော့ဒီဘက်က square root ကြီးပြုတ်ရှင်တော့ဒီတစ်ချောင်းလုံးကိုဘာနဲ့မြောက်လိုက်လဲဆိုတော့ နှစ်ထပ်တင်လိုက်တော့ square root ကိုနှစ်ထပ်တင်တော့ square root နဲ့နှစ်ထပ်နဲ့ကြည်သွားတော့ဒီဘက်က root ကြီးပျောက်သွားတယ်အဲ့တော့ဒီဘက်မှာတော့2လေးကျောက်လာတယ်ဟုတ်ပြီနော်
ไอ้ชงเลยต้องคู่กันเลยเออเนี่ยยังสตูเกนส์รอว่าดิสไอ้ชงเลยที่ชงเลยอ่ะเป็นผู้ชิมาเลยสรุปว่าเกิดรอลีคู่ชิมาถ้าเป็นแม่ตัวก็ว่าดิสต้องคู่ต้องคู่เอ็ดมูบีไฮเอ้ก็ไมเนสทรีคอมาวันบีก็ทูคอมาโฟร์เอ็นซีก็ทรีคอมาวันเนี่ย เออตัวก็บ่าวชาใครเลยสรุปว่าไฟน์เนี่ยไม่พอยออฟเดอะไทยากอนเอซีไทยากอนเอซูระไอ้ท้องเพี้ยนมีงูเบียวระไอ้ท้องเพี้ยนมีเอซีเอ็ดมูบูไอ้ท้องเพี้ยนมีเอซีเอ็ดไม่พอยงูชาไปไฟน์ ตัวที่นี่ซอฟต์ดีเอ็ดมูบูเลยดีเอ็ดตัวที่นี่เดมูตัวก็ที่มาอัมมาต้องกูเว็บไทยเลย parallelogram อันนี้ยังสตูเกนลูกพี่อ่ะวิอัมมาก็ต้องกูเว็บไทยอันนี้ยังสตูเกนส่วนอ่ะปงนี้มา เออเขาเดอนาลีอัมมาคลิกาลีกูชิยามาทำไมตัวต้องกูเว็บไทยพี่เราดิเชโร่เอาหน้าตั้งมาโก้ชาบิยามาเราดิเชโร่สโลชินชาเมสโลชินชาเรขาจาโลชินตัวก็เราเดมิโอตัวพี่อาร์อากูตัวเมสโลชินเนาะกูก็อัลลูรีนามเลยนายมูเดมิโอเลยมตัวยาบูฟอร์มูลาเรียนใช่ไหมเออเบย์มาดีกูปาริทามเลยใช่ยามิเนาะทำไมดีมากะตัวก็ดีลูมิโอลิชินพี่อาร์ทำไปได้สุดรอดิเชก้าตะคาเรเบย์ชิมพี่อาร์เลยดอมตัวก็เอซีเอทายากุเนเอซีทายากุเนเอวชาจินะมาละเราเอซีทายากุเนเอวชา
is 1 1 1ทําเมตะคู่ก็ is 2 1 ดูทําเมอะแล้วอสาตัวนี้ชาไล่ลงຊິ အနောက်က 0, 1 ဆိုတဲ့အမှတ်ကလေးရလာနိုင်မယ်ဟုတ်ပြီနော်ဒါကပထမရှိတစ်ခုက အဲ့လွယ်လွယ်လေးပဲ तू ပြောထားရေး AC လို့ပြောလိုက်ရင် A နဲ့ C နဲ့တော့မယ်တကယ်လို့အဲ့လိုမဟုတ်ဘဲနဲ့ BC ပဲထားပါတော့ BC ဆိုရင်ဒီချက်တို့ B နဲ့ C ကအမှတ်တွေကို is 1 1 1 is 2 1 2 တွေထားပြီးတော့အစားသွင်းပြီးတွက်လိုက်အောင်မယ်လွယ်လွယ်လေးနံပါတ် B ကြတော့ तू က D ရဲ့ coordinate တွေကိုရှာခိုင်းတာ အဲ့တော့ဒီရဲ့ကိုအော်ဒီနေတွေဆိုတော့ဒီချက်တော့ဒီရဲ့ကိုအော်ဒီနေတွေကိုမသိဘူးအဲ့တော့မသိရတဲ့အတွက်ဒီချက်တို့ကလက်ဆိုကြပါစို့ဆိုပြီးတော့x,y ဆိုပြီးတော့ထားလိုက်မှာအဲ့တော့အဲ့ x,y လို့ထားပြတယ်ဒီချက်တို့ဘယ်လိုရှာမလဲဆိုတော့အဲ့ဒါယာဂွန်နဲ့အဲ့ပါရလယ်လိုဂရမ်အနောက်ပိုင်းစုကန်ဖြစ်တဲ့အတွက်အဲ့တောင်ဖြတ်မြင်းတွေကတူကြတယ်အဲ့တော့ဒီချက်တို့ဘယ်ရနေပြီးတော့ရမလ
memo တွေက2 မှာ ဘာလို့ လဲ ဆိုတော့ အဲ down ဖြတ် မြေ သူက အနေ ပြိုင် စုခံ ဖြစ်တော့ down ဖြတ် မြေ နေက 2 မှာ down ဖြတ် မြေ နေ 2 တော့ အဲ down ဖြတ် မြေ ဒီမှာ ဥပမာ တစ်ချက် ပြမယ် အဲ teacher တို့ အနေ ပြိုင် စုခံ ဖြစ်တဲ့ အတွက် အနေ ပြိုင် စုခံ က ဘာ ဖြစ် မလဲ ဆိုတော့ အဲ down ဖြတ် မြေ နေ ဒီလို ရှိ မှာ ဟုတ် အဲ down ဖြတ် မြေ နေ ရှိ တဲ့ နေရာ မှာ teacher တို့ ဘာ ရေ တူ နေ မလဲ ဆိုတော့ ဒီမှာ ဒီ အလေ တက် တက် မှာ ရှိ တယ် သူတို့ ရဲ့ အလေ အမှတ် တွေ ဟုတ် တယ် နော် အဲ သူတို့ ရဲ့ အလေ အမှတ် တွေ သူတို့ ရဲ့ mid point တွေ ပေါ့ သူတို့ ရဲ့ mid point တွေ က တန်မိုး တစ် နေရာ ထဲ မှာ ဒီ တစ် နေရာ ထဲ မှာ လာ ပြီး တော့ စုံ မှာ ဖြစ် တဲ့ အတွက် အဲ mid point တန်မိုး တွေ က တူတူ ပဲ ဒါ ကြောင့် မလို့ သူက ပုံစံ ထဲ မှာ ဘယ်လို လေး ရေး ထား လဲ ဆို mid point of AC နဲ့ mid point of BD က တူတူ ပဲ တဲ့ ဟုတ် ပြီ နော် အဲ ခုန တော့ က teacher တို့ mid point of AC က teacher တို့ share ထား ပြီး တာ 0.1 လေး ရှိ တယ် အဲ mid point of BD BD ဆိုလို့ ရှိရင် B နဲ့ D တွေ ရဲ့ အမှတ်ကို တောင်း ရမှာ အဲ B မှာ ရှိ တာ တွေ ကို x1 မှာ ထား မယ် D မှာ ခုန teacher တို့ ထား တာ x, y တွေ ကို x2, y2 ထား ပြီး တော့ အဲ အစား တွင်း လိုက် မယ် ဆိုလို့ ရှိရင် ခုန က exam 4 မှာ တော့ က လို့ ပဲ coordinate အမှတ် ချင်း တန်မိုး ညီ ပေး လိုက် ရုံ ပဲ အဲ့ တော့ 0 က 2 + x - 2 နဲ့ ညီ မယ် 1 က 4 + y - 2 နဲ့ ညီ မယ် အဲ့ ဒါ တွေ ကို connection ရှင်း ပေး လိုက် လို့ ရှိရင် x တန်မိုး က y တန်မိုး လေး က ထွက် လာ ပြီ နောက် ဆိုရင် အဲ d ဖြစ် တဲ့ teacher တို့ x, y မှာ d တွက် ထား ထား ခဲ့ တာ ကို တော်တော် d ဖြစ် တဲ့ x, y အမှတ် တန်မိုး လေး က -2, -2 ဆို ပြီး တော့ ထွက် လာ တယ် ဟုတ် ပြီ နော် အဓိက က teacher တို့ ဒီ ပုံစံ မှာ ဘာ လေး က အသက် လဲ ဆို တော့ သူက parallelogram ဖြစ် တဲ့ အတွက် အနေ ပြိုင် စုခံ ဖြစ် တဲ့ အတွက် အလေ အမှတ် တွေ down ဖြတ် မြင်း တွေ ရဲ့ အလေ အမှတ် တွေ က တန်မိုး အတူတူ ပဲ ဆို တာ ကို teacher တို့ အဓိက သိ ရ မယ် အဲ့ ဒါ လေး ကို သိ မယ် ဆို လို့ ရှိရင် ပုံမှန် တခြား ဟာ တွေ က ကြ တော့ teacher တို့ တွက် နေ ကြ ပုံစံ တိုင်း အစား သွင်း ပြီး တော့ coordinate တန်မိုး တွေ ချင်းချင်း ညီ ပေး လိုက် လို့ ရှိရင် အဖြေ လေး တွေ ထွက် လာ မှာ ဖြစ် တယ် အဲ့တော့ teacher ဒီနေ့ ရှင်း ပြလိုက် တာ example 3 ခု နောက်ထပ် 4 5 6 အဲ့ 3 ခု တီး လို့ ရှင် teacher တို့ ဘာ ရီ အကုန် လုံး တွက် လို့ ရ ပြီ လဲ ဆိုတော့ teacher တို့ number 2 လေး က လည်း ဟိုနေ့က ဟိုနေ့က ပြောပြ ထား ပြီး တာ ဟာ ဆိုတော့ number 2 လေး က လည်း ဟို တနေ့က ရှင်း ပြ ထား တာ ਨੇ ဒီနေ့ ရှင်း ပြ လိုက် တာ ਨੇ ကို ပေါင်း ပြီး တော့ အဲ့ x, y လေး အစား သွင်း ပြီး ရော ထား ပြီး တွက် လို့ ရ မယ် နောက် number 4 လေး လည်း တွက် လို့ ရ မယ် ဟုတ် ပြီ နော် နောက်ထပ် number 5 လေး number 5 လေး ဆိုလို့ ရှိရင် လည်း ခုနက example 6 ပုံစံ အတိုင်း ပဲ ဟုတ် ပြီ နော် ဒီထဲမှာ တို့ ဘာ ပြောထား လဲ calculate the perimeter perimeter ဆိုတာ ဟုတ် တယ် perimeter ဆိုတာ ဘာ လဲ ပတ်လည် အနား နော် of given polygon ဆိုတာ stucan တွေ stucan တွေ ရဲ့ ပတ်လည် အနား တွေ ကို correct to one decimal place ဘယ် အထိ မှန် ပေး ရ မလဲ ဆိုတော့ ဒသမ ဂိမ်း တနေရာစာ အထိ ဟုတ် ပြီ နော် အဲ့တော့ အဲ့ တနေရာစာ အထိ မှန် ပြီး တော့ တွက် ပေး ရ မယ် သူက ဘာ ပေး ထား လဲ ဆိုတော့ triangle 3 ကန် ပေး ထား တယ် parallelogram
ဟုတ်တယ်ဘာတွေပေးထားလဲအနှစ်ပြိုင်စုကန်နေနောက်ထရပီစီယန်နေအဲ့ဒါတွေရဲ့အမှတ်တွေနဲ့တကွာပေးထားတယ်အဲ့တော့သူတို့ရဲ့ပတ်လေအနာကိုရှာချင်တာဆိုရင်ဒီချေတို့ကဘာတွေကိုစဉ်းစားရမလဲ เนาะဘာတွေကိုစဉ်းစားရမလဲဆိုတော့ဒီချေတို့ဒီချေကပြန်ပြီးရောရှင်းပြမယ်ဘာတွေကိုစဉ်းစားရမလဲဆိုတော့ဒီချေကပုံလေးပြန်ဆွဲပြီးရောစဉ်းစားပုံစဉ်းစားနည်းလေးကိုပြောပြမယ်အဲ့တော့ဒီချေတို့တရီဂန်လေးရှိတယ်ပဲထားပါတော့เนาะတရီဂန်လေးရှိရဲ့ဆိုလို့ရှိရင်ဒီချေတို့တရီဂန်လေးမှာအမ်ဘာကိုစဉ်းစားမလဲဆိုတော့သူကပယ်ရီမီတာเนาะဒီအနားတွေရဲ့ ပတ်လေအနာစုစုပေါင်းပေါင်းလက်ကိုမေးထားတာအဲ့တော့ဒီမှာဒီချေရို့ ABC အမှတ်၃ခုရှိရဲပဲထားပါတော့အဲ့တော့ဒီမှာ A မှတ်လေးရှိမယ်ဒီမှာ B အမှတ်ကလေးရှိမယ်ဒီမှာက C အမှတ်ကလေးရှိမယ်အဲ့တော့ AC ရဲ့တန်မိုး AB ရဲ့တန်မိုး BC ရဲ့တန်မိုးအဲ့တော့တရိဂံတစ်ခုရဲ့ပတ်လေအနာကိုလိုချင်တာဆိုရင်ဒီချေရို့အဲ့ AB အပေါင်းဟုတ်ပြီလားအဲ့ AB ရဲ့ BC ရဲ့ AC ရဲ့ပေါင်းတာဒီနားလေး၃ခုပေါင်း
Number 6. Number 6 posa solution le asake has center 2.1 ne. Ero saw y shi ye. Saw y ne ma center ga 2.1 so lo teacher ro center 2.1 ga ba phit twa mle. Saw y so le the ya a le tet tet ma shi ma le 2.1 ga hout de ma la. Hout de. Ero solution 2.1 ga ba tan mu phit twa mle so lo hout de a le mat tan mu gli m tan mu gli phit twa ma. Ero ma tu find the coordinate of the endpoint of a diameter. A chin mi ye diameter ကို ရှာ ပြီး အချင်းကြီးရဲ့ end point တစ်ခု ရှာ ပြီး တဲ့ တစ်ခု if one end point is 7.1 point တစ်ခုက 7.1 ဖြစ်မယ်ဒါကဘာပုံစံနဲ့ပုံစံတူသားမလဲဆိုတော့ number 2မှာသူပေးထားတဲ့ပုံစံပုံစံလေးနဲ့တူသားမယ်เนาะသူပေးထားတဲ့ circle မှာ has center က 2.1 ဆိုတာဒါလေးက m တန်မိုးဖြစ်သွားပြီဒီဘက်ကတစ်ခုကနောက်ထပ်အမှတ်တစ်ခုပေါ့ဒါဆိုရင်ဒီ share တို့ကနောက်ထပ်အမှတ်တစ်ခုရဲ့ဟုတ်တယ် coordinate လေးကိုရှာပြီးအောင်မယ်ဒါဆိုရင်ဒီ number 6လေးကဘာကိုသုံးရအောင်မလဲဆိုတော့ဟုတ်တယ် mid point formula လေးကိုသုံးပြီးတော့တွက်ရမှာဟုတ်ပြီနော်လွယ်လွယ်လေးပါဘာမှမခက်ဘူးနောက် number 7 number 7ကကြတော့သူက trigon တစ်ခုပေးထားတယ် KLM ဆိုရဲ trigon လေးအဲ့ trigon လေးရဲ့သူရဲ့အမှတ်တွေကိုပေးထားတယ်အဲ့တော့ number A က find the length of each side တစ်ခုစီကအလျားတွေကိုရှာပြီးဆိုတော့ number A လေးအတွက်က distance formula သုံးရမယ် now find the perimeter of trigon KLM KLM ရဲ့ perimeter လို့ကျင်တယ်သူကတော့တကယ်လို့site တစ်ခုစီရဲ့ length တွေအားလုံးကိုသုံးခုလုံးကိုပေါင်းမိလိုက်ရင်အဲပတ်လည်အနာလေးရသွားပြီနောက်ထပ်တစ်ခုတရိခံရဲ့ area အဲဒီချေတော့တရိခံရဲ့ area ကိုရှာမယ်ဆိုရင်သူ့ရဲ့ပုံသေးနီးလေးတီမှာရမှာအဲ့တော့တရိခံရဲ့ area ဆိုတော့အဲတရိခံရဲ့ area ကိုလို့ရှိရင်နှစ်ပိုင်းတစ်ပိုင်းအချီမြောက်မြင့်ဟုတ်ပြီနော်အဲ့တော့နှစ်ပိုင်းတစ်ပိုင်းအချီမြောက်မြင့်ဆိုတော့ဘယ်လိုလေးဖြစ်သွားမလဲဆိုတော့အဲဒီမှာသူပြောထားတဲ့အနာလေးရှိတဲ့အတိုင်းအနာလေးဆွဲမယ်ဆွဲပြီးသွားလို့ရှိရင်အခြေကိန်းတစ်ခုအမြင့်ကိန်းအဲ့တော့အခြေမြင့်လေးကဘယ်လိုဖြစ်သွားမလဲဆိုတော့အဲ့တော့ဒီမှာဒီချေရို KLM ဆိုပြီးရောရှိရပဲထားပါတော့မာတီ LM ဆိုပြီးရောရှိရအဲ့တော့အဲ့အမှတ်ကလေး၃ခုရှိရပေါ့နော်အဲ့အမှတ်ကလေး၃ခုမှာဒီချေရို၂ပိုင်းတစ်ပိုင်းအခြေမြောင်းမြင့်လို့ပြောရမလား area ကဟုတ်ပြီနော် area ကိုရှာခြင်းရင်အဲ့1/2အခြေအမြောက်မြင့်အခြေကို base b လို့သတ်မှတ်တယ်အမြင့်ကို height h လို့သတ်မှတ်တယ်အဲ့ဒါကိုမှနှစ်ပိုင်းတစ်ပိုင်းနဲ့မြောင်ဆိုတော့နှစ်နဲ့စားထားတာ ਨੇ တူတူပဲအဲ့တော့ဒီချေတော့နှစ်ကတော့နှစ်ပဲ base မြင့်ရပါလေ base ကပါလေဆိုတော့အဲ့ dlm တန်မိုးကြီးဒါကြီးက base တန်မိုးဖြစ်သွားမှာအဲ့တော့အမြင့်တန်မိုးဒီချေတော့အမြင့်တန်မိုးကိုလိုချင်တယ်အမြင့်တန်မိုးဆိုတော့အမြင့်မြင့်လေးကဒီလိုမြင့်လေးဖြစ်နေမှာပေါ့ဟုတ်လားဒီလိုမြင်းလေးဖြစ်နေမှာပေါ့ဟုတ်တယ်နော်အဲ့တော့ဒီချေတို့ဒီမြင်းကိုရဖို့အတွက်ဘာကိုအရင်ရှာရမလဲဆိုတော့အဲဟုတ်တယ်ဒီတန်မိုးလေးအရင်ဘယ်လိုဖြစ်သွားမလဲဆိုတော့
Length distance formula length နဲ့ distance တူတူပဲเนาะအဲ့ distance formula နောက်ထပ် midpoint formula တွေကိုသုံးပြီးတော့တွက်ရတဲ့ပုံစံ 1.1 က exercise လေးတွေကိုအကုန်လုံးပြီးသွားပြီဒါဆိုလို့ရှိရင်ဒီချက်တော့နောက်တန်းညင်ကြလို့ရှိရင်ဒီချက်ကနောက်ထပ် point တစ်ခုဖြစ်တယ် 1.2 slope of a straight line ဒီသင်ခန်းစာလေးကိုတင်ပါမယ်ဟုတ်ပြီเนาะဒါဆိုရင်ဒီနေ့ဒီချက်သင်ခန်းစာလေးကိုဒီမှာပဲရန်နာလိုက်ပါမယ်ဒီချက်ဗီဒီယိုလေးကိုကြည့်ရှုပေးကြတဲ့ကလေးတွေကိုလည်းဒီချက်ကကျေးဇူးတင်ပါတယ်ရှင်နောက်သင်ခန်းစာမှာပြန်ပြီးတော့တွေ့ကြပါမယ်เนาะ